ခရစ်လန်ဒင်းအွန်ယူစကားထဲမှာဘူကြီးကမင်းသမီးကိုပေးတဲ့ပန်လေး Adelwis ပါ Adelwis နဲ့ပတ်သက်ပြီးဒီလိုပုံမြင်လေးတစ်ပုဒ်ရှိတယ်တခါတော့နေနေဖုံးနေတဲ့ Alps တောင်ထဲနေပေါ်မှာ Adelwis လို့ခေါ်တဲ့မိမပြိုလေးတူနေထိုင်နေတယ်သူမကတောင်ပေါ်မှာရှိတဲ့ရေခဲဆန့်အိမ်ထဲမှာတယောက်ထင်းနေတာပေါ့ဘာလို့လဲဆိုတော့သူမရဲ့တယုံမှန်ကနတ်သမီးလေးဒါပေမဲ့နတ်ဖေယားကသူ့ကိုလူတယောက်လိုဖန်ဆင်းပေးပြီးတောင်ထိပ်မှာပဲနေစီတာတရက်တော့တောင်ထိပ်မှာကစားနေတဲ့ Adelwis ဟာလူလင်ပြူတယောက်နဲ့အထင်မှတ်ပဲဆုံခဲ့တယ်သူမအံ့ဩရတာတည်းလူလင်ပြူကပို့ပြီးအံ့ဩရတာပေါ့ဒီလိုတောင်ထိပ်ကြီးမှာမိန်းကလေးတစ်ယောက်ထဲနေတယ်ဆိုပြီးတော့လေတကယ်ဆိုသူမနေတဲ့နေရာက Alps ရဲ့အမြင့်ဆုံးတောင်ထွဖြစ်ပြီးတော့အဲ့ဒီနေရာကိုတက်နိုင်ဖို့ဆိုအချိန်နဲ့ကြာကြီးလေ့ကျင့်ရတာလေအဲ့ဒီလူလင်ပြိုက Adelwis ကိုမြင်မြင်ချင်းသဘောကျသွားခဲ့တယ်အဲ့ဒါကြောင့်တအောက်ကိုဆင်းပြီးလူတွေကိုပြောပြတာပေါ့အဲ့ဒီမှာလူတွေက Adelwis ကိုကြည့်ဖို့ဆိုပြီးတောင်မြင့်ကြီးကိုလာတက်ကြတယ်။တောင်ကအရင်မြင့်တော့တက်ရင်တေကုန်ကြတဲ့သူတွေအရင်များလာတယ်။အဲ့ဒါကိုမခံစားနိုင်တဲ့ Adelwis ကနတ်ဘုရားကိုသူမကိုသူမရဲ့နှကိုနတ်သမီးအသွင်ကိုပြန်ပြောင်းပေးပြီးကောင်းကင်ဘုံကိုပြန်ခေါ်ဖို့ပြောရှာတယ်။ဒီလိုနဲ့ Adelwis ပြန်သွားတဲ့နေရာမှာဖြူရောင်ပန်းတွေပွင့်လန်းလာတယ်တဲ့။အဲ့ဒီပန်းတွေကို Adelwis လို့ခေါ်တယ် Adelwis ကဆွစ်ဇာလန်က Alps တောင်ထဲနေပေါ်မှာပေါက်တဲ့ပန်းဖြစ်ပြီးဆွစ်ဆီယံ National Flower ဖြစ်ပါတယ်စာသားများမှာ Flower Speech မှာဖြစ်ပါတယ်ရုပ်ပတ်သူစိတ်မများစင်ဒီစုတပါတယ်ရှင်